တဘာဝတိုင်းတိကျလာပါတဲ့ညက်ခုံလေးတစ်စုံကိုပိုင်ဆိုင်ခြင်းမသလားဒယ်လာရဲ့1 minute buffer eyebrow ရှိတယ်နော်လွယ်လွယ်နဲ့မြင်မြင်ဆွဲနိုင်ရမယ်ရေစုပ်ခံရမယ်ရေစုပ်ခံရမယ်တဘာဝတိုင်းညက်ခုံမွေးလေးရင်းနဲ့ခွဲခြားဖို့တော့တော်တော်ခက်သွားမှာနော် Bella 3D eyebrow tattoo thing ဟုတ်ကဲ့Mrs. Tourism Queen International 2018မှာမလေးရှားနိုင်ငံမှာတောရောက်ရှင်ပြန်ခဲ့တာပါရှင်။ဟောဝင်းနာကတော့တုံးစုရခဲ့တာပါ။သမီးလေးနဲ့အတူတူကတဲ့တဲလန့်ဝင်းနာကိုရရှိခဲ့တယ်။နောက်ပြီးတော့ကျမ Miss Global ဝင်းနာစုကိုရရှိခဲ့တယ်။ဟောသူတို့ Ambassador ခန့်နဲ့ Miss Tourism Queen Ambassador ကိုရရှိခဲ့ပါတယ်ရှင်။ဟုတ်ကဲ့။တပတ်ကြာပေါ့နော်23ရက်နေ့ကနေကျမတို့စတင်ခရီးထွက်ခဲ့တယ်။30ရက်နေ့ကတော့ Final Night ပေါ့နော် Final Night မှာဝင်ရောဟိုကျမတို့ရှင်ပြန်ခဲ့ကြတယ်တပတ်ပေါ့ဟုတ်တပတ်တိတိကြပါတယ်ရှင်ဟုတ်အခက်ခဲလားအခက်ခဲရသိမရှိဘူးရှင်ကျမကတော့အကောင်းဆုံးပြင်ဆင်သွားတဲ့ကြောင့်ကျမတို့အခက်ခဲသိမရှိဘူးဒါပေမဲ့အခက်ခဲလို့ပြောရင်တော့ကျမတို့ည2နာရီမှအေးရတယ်မနေ့9နာရီဆိုကျမတို့မိတ်ကပ်ထပြင်တယ်ကျမတို့ဆိုတော့ကျမတယောက်တည်းပါတော်တော်များများကတော့ဟိုတတအရာပဲ9နာရီလောက်မှထပြီးတော့ AC တိုင်ပွဲဝင်ရောက်ရှင်ပြိုင်နေပေါ့နော်ကျမအနေနဲ့ကတော့ဟို right time ပေါ့သူတို့ပြောတဲ့7နာရီဆိုပေမဲ့ကျမတို့ဘက်ကနေ9နာရီတည်းကကျမဘက်က ready ဖြစ်နေတဲ့အနေထားတော့ကျမအမြဲလှုပ်ထားတဲ့တကြောင်မလို့ပြိုင်ပွဲဝင်ချင်းချင်းရောအဲ့ဒီက organization ဘက်ကရောထုတ်ပြီးတော့ချီကျူးယူရပါတယ်ရှင်ဟုတ်ကဲ့ညီမအနေနဲ့ဘာကြောင့်ယုံဟိုဝင်းနှဆူရမယ်လို့ယုံကြည်လဲဆိုတော့ညီမဖြစ်နေလို့လေဟုတ်ကဲ့ညီမဖြစ်နေလို့ပေါ့ဘာလို့ဆိုတော့ကျမတို့ကမြန်မာနိုင်ငံမှာနေတယ်မြန်မာမျိုးသမီးတွေကတခါမှဒီလို international pageant state ဘောကိုတခါမှဝင်ရောက်ရှင်ပြိုင်ခြင်းမရှိခဲ့သေးဘူးပေါ့နော်ကျမတို့ organization ဘက်ကနေလွှတ်တာကိုပြောရအောင်နော်ဒါပထမဆုံးအနေနဲ့ကျမတို့ဝင်ရောက်ရှင်ပြိုင်တယ်ဒီလိုဝင်ရောက်ရှင်ပြိုင်ခြင်းအဖြစ်ကျမတို့အနေနဲ့ပထမဆုံးတော့ရောက်ရှင်ပြိုင်တဲ့တို့ကြောင့်မလို့လေစာနာအပြင်းပြဆုံးရတဲ့ဝင်းနှဆုကိုပဲလိုချင်တာလက်ခုပ်တီးရတဲ့ club ကိုတော့ရောက်ရှင်ပြိုင်တာမဟုတ်ဘူးဒါကြောင့်ကျမကဒီကနေမထွက်ခင်နေကျမကစုကိုရအောင်ယူခဲ့မယ်ဆိုတော့ယုံကြည်ချက်လည်းရှိတယ်အမြဲတမ်းလည်းကျမဖြေခဲ့ပါတယ်စုကိုရအောင်ယူခဲ့မယ်လို့ကျမအမြဲပြောခဲ့ပါတယ်ပြောတဲ့အတိုင်းလည်းကျမအကောင်းဆုံးစူးစမ်းခဲ့တယ်အကောင်းဆုံးရလဒ်တွေရခဲ့တယ်လို့ကျမမြင်တယ်မိဘပြည်သူတွေလည်းအားပေးအကြုံနဲ့မယ်လို့ထင်ပါတယ်ရှင်ဟောဒီဇိုင်နာတွေရောဖန်တွေရောအရန်ကိုချစ်ဖို့ကောင်းပါတယ်ဒီဇိုင်နာတွေကလည်းတကယ်ကိုချစ်ဖို့ကောင်းပါတယ်ဟိုကျမအတွက်ကျမစိတ်တိုင်းမကြမချင်းတစုံပြီးတစုံကိုသူတို့ချုပ်ပေးကြတယ်ဖန်တွေကလည်းဟိုအမြဲတမ်းပေါ့နော်ဟိုအားပေးတယ်အိမ်အောင်ရှင်ဆိုပေမဲ့ကျမကိုတကယ်ကိုသူတို့ကိုအမလိုမျိုးကိုအန်တီလိုမျိုးကိုဟိုညီမလိုမျိုးချစ်ပြီးတော့အားပေးရတဲ့ကြောင့်မလို့ကျမတကယ်ကိုကျေနပ်ပျော်ရွှင်ပါတယ်ရှင်ဟုတ်ကဲ့ကျမအခုလက်ရှိယူခဲ့တဲ့သုံးစုအပြင်ကိုအမှန်ဆိုရင်တော့ကျမစုတယ်ဒီတက်မကရအောင်ပါရှင်ဘာလို့ဆိုတော့တပြည့်ပြိုင်ဝင်တို့တနာလို့တပြည့်ပြိုင်ဝင်တို့ National ကိုရှင်တို့ဘာလို့ပေးလိုက်တာအမှန်ဆိုရင်အဲ့ဒီစုတွေဘာလို့ချင်တာဟုတ်ကဲ့အခွင့်အခါသိရင်တော့ကျမဝင်ရောက်ရှင်ပြိုင်ပါပါရှင်ဟုတ်ကဲ့ Miss Golden Land ကတော့ကျမအတွက်ဟိုအတိတ်ကပေါ့နော်ဟိုအတိတ်ကကျမလက်ရှိဟိုဒီဖက်ချက်ကိုရှောင်းနေရဆိုတော့လေဒီ Miss Golden Land နိုင်ငံတကာမှာတော့ရောက်ရှင်ပြိုင်ခြင်းအဖြစ်ဒီ Miss Golden Land အတွက်ကျမတို့အများကြီးအများကြီးဟိုနောက်ထပ်သွားမယ့်အနာဂတ်အတွက်ပန်းနိုင်နေအတွက်ကျမတို့ရည်ရွယ်ပြီးလုပ်တာပါရှင်ဟုတ်ကဲ့ဝင်ရောက်ရှင်ပြိုင်တာပါရှင်ဒီလိုဝင်ရောက်ရှင်ပြိုင်တဲ့အဖြစ်ဒီလိုမျိုးစုလည်းရခဲ့ရတော့ကြောင့်မလို့ Miss Golden Land ရဲ့ရွှေရောက်အနာဂတ်တွေဟာပိုပိုပြီးတောက်ပလာမယ်လို့ကျမဟိုအတိပြောရပါတယ်ရှင်ဟုတ်ကဲ့ကျမလိုမျိုးအိမ်အောင်ရှင်တွေဝင်ရောက်ရှင်ပြိုင်ဖို့အတွက်ကိုကျမကတော့ဟိုလာရောက်ရှင်ပြိုင်ဖို့ဖိတ်ခေါ်ခြင်းနဲ့အဒီအရင်ပေါ့နော်မိမိကိုယ်တိုင်ကနေပြီးတော့လာရောက်ရှင်ပြိုင်ပါအောင်လာရောက်ရှင်ပြိုင်ခြင်းအဖြစ်ဒီမြန်မာနိုင်ငံမှာလည်းဝင်နာဖြစ်လာတဲ့အခါကျရင်ကျမတို့နိုင်ငံတကာစီမင်းထံမှာကျမလိုမျိုးပဲဝင်ရောက်ရှင်ပြိုင်ဖို့ကျမတို့ဟိုအကောင်းဆုံးပံ့ပိုးပေးမယ်အဲ့ဒီအခါကျရင်လည်းဟိုဒီလိုမျိုးကျမလိုမျိုးဟိုဝင်နာစုတွေရလာမယ်လို့လည်းကျမမျှော်လင့်နေယုံကြည်တယ်ထပ်ပြီးတော့ကျမတို့လက်တွဲခေါ်သွားမှာပါရှင်ဟုတ်ကဲ့